မူးတော်မြို့နယ်အဘိခလေတခွန်တိုင်းကားလမ်းရှိစစ်စေးရဲကိမှဇူလိုင်၁ရက်ယနေ့ပိုင်းကတိုက်ခိုက်ခံရပြီးလုံခြုံရေးတပ်ဖွဲ့ဝင်တအုပ်နဲ့ရဲတပ်ဖွဲ့ဝင်တအုပ်သေးဆုံးကတအုပ်ထံရရရှိခဲ့ကြောင်းဒေသခံတွေရဲ့ပြောကြားချက်ရသိရပါတယ်။မူးတော်မြို့နယ်ဆက်သွယ်ကျေးရွာအောင်စုအဘိကျေးရွာနဲ့ကရင်ပြည်နယ်ကြာရင်စိန်ကြီးမြို့နယ်ခလေတခွန်တိုင်းကျေးရွာတို့ဆက်သွယ်ထားတဲ့ကားလမ်းပေါ်မှာရှိတဲ့အဆိုပါစစ်စေးရဲကိမှဇူလိုင်လ၁ရက်ယနေ့၄နာရီအချိန်ကတိုက်ခိုက်ခံခဲ့ရခြင်းဖြစ်တယ်လို့သိရပါတယ်။ထို့သောတိုက်ခိုက်ခံခဲ့ရတဲ့အတွက်အမတ်38အဘိမြောက်စတမတမရောလုံချုံရင်တပ်ဖွဲ့ဝင်တအုပ်နဲ့ကမာဝက်ရဲစခန်းမှလုံချုံရင်တပ်ဖွဲ့ဝင်တအုပ်လဲတည်ဆောင်းခဲ့တယ်ဟုကြားသိရကြောင်းဒေသခံတို့ကပြောကြားပါရယ်အရင်စစ်စေးရေးကအရင်ဆုံးပြစ်ခတ်ခံရတယ်ပြီးတော့ drop bomb 3လုံးထက်ချခံရတယ်လို့သိရတယ်နောက်ထပ်လုံချုံရင်တပ်ဖွဲ့ဝင်တအုပ်လဲထိခိုက်ဒဏ်ရာရသွားတယ်လို့သိရတယ်ဟု၎င်းဒေသခံကဆက်လက်ပြောကြားပါရယ်ပြီးခဲ့တဲ့ဇွန်30ရက်ကမွန်ပြည်နယ်ဘီလင်းမြို့နယ်ရန်ကုန်မော်လမြိုင်ကားလမ်းပေါ်ရှိရွှေတန်လင်းတိုးဂိတ်အဟောင်းအဖွဲ့ဆောင်စစ်စေးရေးဂိတ်နဲ့ဘီလင်းမြို့နယ်နဲ့စိုက်ထုံမြို့နယ်ကြားတဲဖြူချောင်းတဒါတန်တဒါဂိတ်များ drop bomb ချတိုက်ခိုက်ခံရတဲ့အပြင်ဇူလိုင်လ၁ရက်နေ့မော်လယ်ပိုင်းအချိန်ကလည်းအဆိုပါဘီလင်းမြို့နယ်နဲ့စိုက်ထုံမြို့နယ်ကြားတဲဖြူချောင်းတဒါတန်တရာဂိတ်များ drop bomb များချတိုက်ခိုက်ခံခဲ့ရကြောင်းလုံခြုံရေးတပ်ဖွဲ့ဝင်များနဲ့နှိစက်သူများထံမှသိရပါတယ်